မင်္ဂလာပါခင်ဗျမြင်းမော်အီလက်ထရောနစ်ကကြိုဆိုပါရစေကျွန်တော်တို့မြင်းမော်အီလက်ထရောနစ်ကတော့ကျွန်တော်တို့ဒီပစ္စည်းအဖြစ်အစံလေးတွေဆိုလို့ရှိရင်မိတ်ဆက်ပေးတဲ့ဗီဒီယိုဖိုင်လေးတွေဒီလိုပဲတင်ပေးနေတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အခုတခါမိတ်ဆက်ပေးမဲ့ပစ္စည်းလေးကတော့ကျွန်တော်တို့ Smart TV Box လို့လည်းခေါ်ပါတယ်နောက်တစ်ခုက Android Box လို့လည်းခေါ်ပါတယ်ဘာလို့လဲဆိုတော့ Android ဖြစ်လို့ပါဆိုတော့တောင်လေးကဘယ်နေရာမှာအသုံးပြုတာလဲဆိုရင်ကျွန်တော်တို့ကမိတ်ဆက်လို့ AR TV တွေဒီကျွန်တော်တို့ Smart TV မဟုတ်ဘူး Android TV မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကအင်တာနက်တွေကြည့်ချင်တယ်ဖုန်းနဲ့ချိတ်ချင်တယ်ဒီလိုမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ကဒီ Android box လေးတစ်လုံးလိုအပ်ပါတယ်ဆိုတော့ဘာအသုံးပြုလို့ရတယ်လဲဆိုရင်ကျွန်တော်တို့အခုအဲ့ဒါလေးကျွန်တော်ပြပြပါမယ်ဒီ Android box လေးတစ်လုံးဝယ်မယ်ဆိုလို့ရှိရင်တော့ဖြင့်သူကခဲထဲမှာ Android set လေးတစ်လုံးပါပါမယ် Android set လေးတစ်လုံးပါပါမယ်ခင်ဗျ H96 mini ပတ်ဝန်းကျင်မှာအဲ့မှာအင်တာနက်ရှိရဆိုရင်အင်တာနက်ကြိုးကိုလည်းဒါလိုက်တန်းထုံးထိုးပြီးတော့တုံးလို့ရတယ်လို့ Wi-Fi နဲ့လည်းကျွန်တော်တို့တုံးလို့ရပါတယ်။နောက်တစ်ခု HDMI အပေါက်နဲ့လည်းကျွန်တော်တို့က TV မှာချိတ်ဆက်ပြီးတော့အသုံးပြုလို့ရပါတယ်။နောက်တစ်ခုကသူ့မှာ USB အပေါက်တွေနှစ်ပေါက်ပေးထားပါတယ်။ဘာသုံးဖို့အတွက်လဲဆိုရင်ကျွန်တော်တို့က USB flat drive နဲ့ video တွေကြည့်မယ်တော့လည်းကောင်းနောက်တစ်ခုကတော့ကျွန်တော်တို့ external hard disk ထဲမှာ data ပေါ့ရုပ်ရှင်တွေကိုကျွန်တော်တို့ဝယ်တယ်ဝယ်ပြီးတော့ external hard disk နဲ့ချိတ်ကြည့်မယ်အိမ်က TV နဲ့အဆင်မပြေဘူးဆိုလို့ရှိရင်လည်းဒီ secret တလုံးလိုပါတယ်ဒီမှာ external hard disk ကိုထိုးမယ်ထိုးပြီးတာနဲ့ external hard disk က 4 terabyte ဒီမှာအသုံးပြုလို့ရပါတယ်နော်ဆိုတော့ internet နဲ့သုံးမယ်ဆိုရင်ရောဘာတွေအသုံးပြုလို့ရမလဲပေါ့နော်ကျွန်တော်အဲ့ဒါလေးဆက်ပြောပြပါမယ်သူ့မှာပါတဲ့ဥစ္စာလေးတွေကတော့ဒီ android box လေးတလုံးပါမယ်နောက်တစ်ခုကAndroid box ကို power sporting ပေးဖို့အတွက် adapter တစ်လုံးပါပါမယ်။နောက်တစ်ခုက HDMI cable ဖြစ်ပါတယ်။ဒါကတော့ Android box နဲ့ TV နဲ့ချိတ်ဆက်မဲ့ cable ဖြစ်ပါတယ်။နောက်တစ်ခုကတော့သူ့ကိုထိန်းချုပ်ဖို့အတွက် remote control တစ်လုံးပါပါတယ်။ remote control တစ်လုံးပါပါတယ်။နောက်ပြီးတော့ဒီ Android box ကဘာလို့သုံးလို့ရသေးလဲဆိုရင်ကျွန်တော်တို့က wireless keyboard တွေ wireless mouse တွေဒါတွေနဲ့လည်းကျွန်တော်တို့ကဒီမှာ USB flash drive တွေမှာထိုးပြီးတော့အသုံးပြုလို့ရပါတယ်ဒါ keyboard ဆို mouse တွေနဲ့ဆိုရင်တော့ပို့ပြီးတော့အဆင်ပြေတာပေါ့ remote ထင်နော်ပို့ပြီးကောင်းတာပေါ့ဆိုတော့ဒါလေးကိုကျွန်တော်တို့အသုံးပြုလို့လေဟိုကျွန်တော်ခုဒါလေးချက်ပြပါမယ်ဒီမှာကျွန်တော်အဆင်နဲ့တွဲထားတဲ့တစ်လုံးရှိပါတယ်ဒါလေးခဏဖယ်လိုက်မယ်ဒီမှာပါဆိုဒီ H96 mini ဆက်ကလေးကိုကျွန်တော်က HDMI cable ဒီမှာထိုးထားရတယ်ပြီးရင် TV မှာလည်းကျွန်တော်တို့ HDMI cable ဒီ TV နောက်မှာတွက်ထိုးထားရတယ်နောက်တစ်ခုက power supply ကျိုးခုနပါတဲ့ adapter ကျိုးကိုကျွန်တော်တို့ထိုးထားပါတယ်နော်ဆိုနောက် mouse တွေပါတက်ချင်တယ်ဆိုတော့ဒီမှာ USB ပေါက်ဒီမှာစတင်တက်ချင်လို့ရပါတယ်ဒီလိုနေတော့အဲ့တော့ကျွန်တော်တို့ကအခု TV မှာသူ့ကိုထိုးထားတဲ့ဥစ္စာက HDMI number 2မှာကျွန်တော်ထိုးထားပါတယ်ဆိုတော့ဒါကတော့ 1 ပေါ့နော်ဆိုတော့2ကိုကျွန်တော်တို့ပြောင်းလိုက်မယ်โอ้ဒါဆိုလို့ရှိရင်ဒီ H96 mini Android box ကလိုဂိုပေါ်လာပါပြီဒီ setting ထဲမှာဝင်ပြီးတော့မိမိချက်ချင်းတဲ့ Wi-Fi နဲ့ချိတ်လို့ရပါတယ်အဲ့တော့ကိုတို့မိတ်ဆွေတို့အသုံးပြုတဲ့ဖုန်းတစ်လုံးနဲ့အတူတူပါပဲ setting ထဲကိုဝင်ပြီးတော့ Wi-Fi ချိတ်မဲ့စသည်ဖြင့်ပေါ့အကုန်လုံးနောက်တစ်ခု application မိမိပါ application နဲ့သုံးထားတယ်လဲနောက်တစ်ခုက KD player ခုနော external hard disk တို့ USB တို့နဲ့သုံးမယ်ဆိုရင် KD player တို့ကျွန်တော်တို့ဒီအခြားကို player တွေကြိုက်တာ player download လုပ်ပြီးတော့သုံးလို့ရပါတယ်နောက်တစ်ခုကတော့ Play Store ပါလို့တဲ့ကြောင့်မိမိတို့ chainId တဲ့ application တွေအကုန်လုံး Play Store ထဲမှာဝင်ကြည့်လို့ရပါတယ် Facebook သုံးလို့ရပါတယ်မြန်မာစာသုံးလို့ရပါတယ်နောက် Gmail တွေပါလဲစာကျွန်တော်ထည့်ထားပေးပါတယ်နောက်တစ်ခု YouTube သုံးလို့ရပါမယ် YouTube သုံးလို့ရတဲ့အတွက်ကြောင့်မိတ်ဆွေတို့ရခလေးတွေကျွန်တော်တို့ဖုန်းနဲ့တော်လကောင် tablet တော်ကြောင့်အရင်ကြည့်နေကြတဲ့ခလေးတွေ cartoon ကားတွေကျွန်တော်မျက်စိပြတ်တာပေါ့နော်ဆိုတော့ဒီ Android box တစ်လုံးဝယ်ပေးမယ်ဆိုရင်တော့ခလေးတွေအတွက်ပိုအဆင်ပြေတယ်ဘာလို့ဆိုတော့ TV အချင်းနဲ့သူတို့ကြည့်ချင်တဲ့ဟာတွေအားလုံးကို trash လုပ်ပြီးတော့ကြည့်ရှုနိုင်တာပေါ့နော်ကိုကောင်းတာပေါ့အခုအဲ့တော့ကျွန်တော်တို့က setting နဲ့ကိုကျွန်တော်တို့ဝင်ကြည့်ပါမယ်သူက remove က mouse နဲ့ပုံစံမျိုးလေးနဲ့သုံးလို့ရပါတယ်နောက်တစ်ခုက you remove အနေနဲ့လည်းသုံးလို့ရတယ်ကျွန်တော်တို့အခု mouse ပုံစံမျိုးလေးကိုခေါ်ထားပါတယ် okay setting ရောက်ပြီ okay နှိပ်မယ်ဆို okay နှိပ်နေတာလည်းကျွန်တော်တို့ကဒီမှာကျွန်တော် network ထဲကိုဝင်မယ်ခင်ဗျ network ထဲကိုဝင်မယ်ဝင်မယ်ဆိုရင်မိတ်ဆွေတို့အိမ်မှာရှိတဲ့ Wi-Fi ကဘာနာမည်လဲပေါ့ဒီမှာနာမည်ကြီးလာပါမယ်ကိုယ့်နာမည်ကိုကိုယ်ဝင်မှာပြီးရင်ကိုယ့်ရဲ့ password ကိုကိုယ်ရိုက်ပါဒါဆိုရင်သူ့မှာ internet ရောက်ပါပြီ internet ရောက်ပြီဆိုတာနဲ့ကျွန်တော်တို့ကမိတ်ဆွေတို့ကြည့်တဲ့ YouTube ဆို YouTube ဝင်ကြည့်လို့ရပါပြီခင်ဗျကျွန်တော်ကတော့ဒီမှာကျွန်တော်ရဲ့ network ကိုကျွန်တော်ချိတ်ဆက်ထားပါတယ်
เนาะကျွန်တော်ချိန်ဆက်တော့ပါတယ်ဆိုတော့ကျွန်တော်တော့ချိန်မိနေပြီပေါ့เนาะအဲ့တော့ကျွန်တော်တို့ YouTube တစ်ဖိုင်အောင်ကြည့်မယ်ခင်ဗျ YouTube က application ဒီအောက်မှာတော့ YouTube ကိုကျွန်တော်တို့သွားပါပြီရဲတော့ဝင်ပါတယ်โอเคဒါဆို YouTube ဖိုင်နေပေါ့เนาะဆိုတော့ကျွန်တော်တို့ကဘယ်ဘာကြည့်တင်လဲပေါ့ဒါကတော့ခုမှကို trash လုပ်ပြီးတော့ကြိုက်တာလားကြည့်ပါအဲ့ဒါလို့ရှိရင်တော့ကျွန်တော်အင်တာနက်ကနေပြီးတော့တီဗီမှာတော့ကြည့်တာပေါ့ဒါဆိုလို့ရှိရင်ကျွန်တော်ကဂိမ်းဝန်ထမ်းတာပေါ့တော့ဂိမ်းသွားကြည့်တာဆောက်ဒါတော့မိမိချန်နယ်တွေကမိမိကြည့်လို့ရပါတယ်နော်အဲ့တော့ဒါတော့ကျွန်တော်တို့ Android Box လို့လည်းခေါ်ပါတယ်သူ့မှာတော့ RAM 2 GB ပါပါတယ် application တွေ RAM အတွက် internet memory 60 GB ပါပါတယ်နောက်တစ်ခုက64 bin ဖြစ်ပါတယ်တော်တော်လေးသုံးလို့ရလာပြီပေါ့เนาะ64ဆိုတော့နောက်တစ်ခုကကျွန်တော်တို့ဟို Android version က 9.0 လို့ဖြစ်သွားပါပြီဟုတ်တော်တော်လေးလည်းအဆင်ပြေသွားပါပြီနောက်ခုကအနေထားလေးကဒီလိုမျိုး portable လေးဖြစ်တဲ့ပဲကြောင့်ကျွန်တော်တို့ TV နိုင်ရမှာကတ်ထားမလားစသဖြင့်အမျိုးမျိုးပေါ့เนาะဟိုထားရတာ portable ဖြစ်ပါတယ် TV ရဲ့အောင်သားလေးမှာနိုင်ရလေးကင်မရာနိုင်ရကင်မရာဆိုရင်လည်းနိုင်ရကင်မို့ချိန်လေးအပကလေးတစ်ခုပါတယ်ကျွန်တော်တို့နိုင်ရမှာဒီလိုလေးကတ်ထားလဲရပါတယ်ဆိုတော့အသေးသေးကြီးသိကြတယ်ဆိုတော့ကျွန်တော်မြင့်မို့ page ကဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့အသေးစိတ်လည်းမေးမြန်းလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်